တခြားကတော့အတင်းမှာပဲပေါ့နော်ကျွန်တော်လာပြီးတော့ရှင်ဘိုးလို့ဆိုလဲအရင်အားတဲ့ချိန်လေးလာပြီးတော့ဒီမှာညပြီပြောတဲ့လာပြီးတော့ဒါအချိုးရှိရဲ့အဲ့လိုကလေးအတင်းမှာလာလုပ်ပြီးတော့ပေါ့နော်အဲ့တော့ဒီတစ်ခေါက်လဲပို့ပြီးတော့ပူဆောင်မှုတွေကများတယ်ပို့ပြီးတော့လည်းပြင်းထန်လာဆိုတော့အားလုံးလည်းတတိရှိဖို့လည်းလိုတော့ပေါ့နော်ကျွန်တော်ဒီမှာလဲအဲ့ဒီတော့ကိုပဲတည်တန့်တည်တဲ့အဖွဲတွေလဲဒီလိုမျိုးကန့်သွင်းလာပြီးတော့ပေါ့နော်တခြားလေးလှုပ်ဖြစ်တယ်ပေါ့နော်တခြားလေးသူတို့စီကန်းစီကြစနေကြလေးလှုပ်ထားတယ်ပြီးတော့သူတို့လည်းတဏျာတတ်မှတ်ထားပြီးတော့သူတို့လုံးဝပေးမထွက်ပေါ့နော်အဲ့ဒီအပြင်းမထွက်ပဲနဲ့အဲကိုဗစ်လူနာတည်တယ်ကိုရိုနီလူနာတည်တယ်တော့အဆုံးပေါ့နော်ထိတွေ့ရောတဏျာရောပြီးရင် strike ပြီးရောဒါတွေလည်းယူလာတယ်အကုန်လုံးသူတို့အဲ့ကိုဗစ်တည်တန့်အလုပ်ပဲလုပ်ရတယ်အဲ့ဒီအတွက်10ယောက်ကိုဆက်လက်ရှင်းကျွန်တော်ရွေးပြီးတော့ထည့်ထားတယ်ပေါ့နော်အဲ့ဒီလုပ်တွေလုပ်နေဟုတ်ကျွန်တော်ကတော့အပြင်းနေပြီးတော့သူတို့တော့လိုအပ်တဲ့ဟာလေးဖြည့်ဆည်းပြီးပေါ့နော်ရှိဘူးတော့ second wave ဖြစ်တယ်ဆိုပေမဲ့အိမ်မှာနေလို့ရှိရင်အကျိုးမရှိမဲ့တူတူပေါ့နော်ဒီလိုလာပြီးတော့ကုသိုလ်ကောင်းမှုရှိပါတယ်ဟုတ်ကဲ့တော့ second wave မှာကြတော့ကုသမုံလည်းညံ့နေပေါ့နော်ဒါ covid positive လူနဲ့လည်းဒါစတိုက်ကြီးဆိုတော့စိုးရင်စိတ်ကြီးလို့ပြနေတာဟုတ်စိုးရင်စိတ်ကတော့အရင်နဲ့ရှိရပါတော့ဒါပေမဲ့အခုကကုသနှုံနေပုံများလာတော့ပို့ပြီးတော့စိတ်ပူရတယ် mask တွေအမြင်နဲ့တက်ဖြစ်တယ်ပေါ့လက်တွေအမြင်နဲ့ဆေးဖြစ်ပါတယ်ဟုတ်ဟုတ်ရှိဘူးတော့ဟိုအနေရှိတဲ့အချိန်ဆိုပြီးတော့အဲ့လိုမျိုးတွေးထားမျိုးမရှိဘူးပေါ့နော်အဓိကရှိဖို့အားလဲအားနေတယ်အိမ်မှာနေလို့ရှိရင်အလကားအချိန်ကုန်မဲ့စားဒီမှာတမိုးရှိတဲ့အချိန်နေဖြစ်သွားအောင်လာဖြစ်တဲ့သဘောပါဟုတ်အဲ့ဒါကတော့လေဟိုတပုံဝိုင်းရိုက်တာအရင်တစ်ခေါက်ထဲရပါပေါ့နော်အရင်တစ်ခေါက်ထဲရလဲအဲ့လိုမျိုးပြောမှဆိုရင်တရခိုင်းတယောက်လိုမျိုးဝိုင်းပြီးတော့အဲ့လိုမျိုးဝိုင်းရိုက်ကြတာပေါ့နော်တပုံတွေဝိုင်းရိုက်တယ်အဲ့လိုမျိုးလုပ်ကြတာဒါကြီးကမလုပ်သင့်ပါဘူးမလုပ်သင့်ပါဘူးသူတို့ကိုယ်တိုင်ကလည်းဒီလိုဖြစ်တယ်ဆိုသူတို့နေရာနေကိုပြန်ခံစားကြည့်တယ်ပေါ့နော်သူတို့လည်းအားငယ်စိတ်တွေရှိမယ်အရန်ကိုစိတ်တွေပူလောင်ပြီးတော့အဲ့လိုဖြစ်နေတဲ့အချိန်မှာအဲ့လိုမျိုးကြီးတော့မလုပ်သင့်ဘူးသူတို့ကိုအပိစကားပြောရမယ်အဲသူတို့လိုအပ်တာတွေဖြည့်ဆည်းပေးရမယ်အဲပြီးခဲ့တဲ့ခေါက်ကလိုင်းမော်တွေ့လိုက်တယ်ဒီကော်နင်းသွားမယ်လူနာတွေတဲသွားအချိန်မှာအကုန်လုံးတရက်ပတ်လုံးကလက်ခုပ်တီးပြီးတော့အားပေးရပေါ့နော်ဒါမျိုးလေးကလုပ်သင့်ပါတယ်ဘာလို့လဲဆိုတော့သူတို့ကိုယ်ကလည်းကိုကျင့်တရားဖောက်ပြလို့ဖြစ်တဲ့ယောဂါမဟုတ်ဘူးအမျိုးသူမဆိုကူးနိုင်တဲ့ဒီယောဂါကလေအဲ့တော့အဲ့လိုကူးခံရပြီးဖြစ်ပြီဆိုလဲကိုကိုရန်ကကူးခံရတဲ့လူဖြစ်ရင်ကော်ရနီဝင်မှုလဲဝင်မလေးပါနဲ့ဒါကတော့ဘာလို့လဲဆိုတော့အများပြည်သူကိုထပ်ပြီးမကူအောင်ကူးစက်မှုနှုံးနေမရှိတော့အောင်ဟိုကော်ရနီဝင်ရခြင်းဖြစ်တယ်ပေါ့နော်အဲ့ဒီအတွက်လဲမြန်မြန်သိရင်မြန်မြန်ကူးရင်လဲမြန်မြန်သာသာသွားနိုင်တယ်ပျောက်သွားနိုင်တယ်ပေါ့နော်အဲ့ဒီအတွက်အဲ့လိုကူးစက်တဲ့လူတွေကိုလဲမရှုံချပါနဲ့အားလုံးဝမ်းဝမ်းမီကူညီပေးပါအဲသူတို့တို့လဲတာရုခေါ်အောင်ဘာလို့လဲအများအတွက်ကိုသူတို့ကကော်နင်းစံတော့သွားပေးတာအများကိုမကူးဆက်ဖို့အတွက်ကိုသူတို့ကြောင့်အများကိုမကူးဆက်ဖို့အတွက်ကိုသူတို့ကော်နင်းစံတော့သွားပေးတဲ့အတွက်သူတို့တော့ဓာတ်ခေါ်ပေးရမှာပေါ့နော်အဓိကတော့ယောဂပိုးကူးဆက်ခံရတာပဲဖြစ်ဖြစ်တန်တရားဖြစ်တာပဲဖြစ်ဖြစ်ပေါ့နော်တကယ်ကိုကျူးဝင်တက်မှာလေဒါကလည်းအများပြည်သူအတွက်ပေါ့နော်ဟိုဓာတ်ပုံရိုက်တယ်ဆိုတဲ့ဟာတော့မရိုက်တဲ့လို့ထင်ပါတယ်ဟုတ်ဒါဆက်တော့မှာဆိုတော့ရုပ်ရှင်ုံနေပြန်ဖွင့်လို့မယ်လို့ပြောပြရမှာဒါဟုတ်ကဲ့ပိတ်လိုက်ရတယ်ဒါရှိကနေဆိုလို့ရှိရင်ပို့ဆိုလို့ရှိရင်လားလာလိုက်ရတော့ဘာလို့ရှိလဲခက်ခဲရောရှိပါကျွန်တော်လည်းဒီဇလန်တွေသူတို့တလန်းကြံတဲ့ဟာတွေတော့ရိုက်ခွင့်ရလိုက်တယ်ဒါပေမဲ့နောက်ထပ်ရိုက်မဲ့ဇလန်တွေတခုလည်းဆက်မရိုက်ရတော့ဘောနော်အဲ့လိုရက်လိုက်ရတယ်ဒါရုပ်ရှင်ကတော့ဘယ်လိုပြောရမလဲမသိတော့ပါရုပ်ရှင်ယုံနေရလဲဖွင့်ရင်တော့ပြိတက်တွေလာရပါမလားနော်မလာရှိပါမလားဒါမျိုးတွေစိုးရင်စီတွေရှိရဲ့ရိုက်ပြီးရဟာရတော့မတင်သေးရပါတော့ဆက်ရိုက်ဖို့ဆိုတာရောဘယ်လိုလာမလဲဆိုတာမသိသေးဘူးပေါ့နော်အဲ့လိုရှိရဲဒါပေမဲ့ဇလန်တွဲဆက်ရိုက်ရင်လည်းဇလန်တွဲရိုက်ဖြစ်ဖို့များတယ်ဇလန်တွဲလည်းလာကန်လန်နာရှိတယ်ဒါပေမဲ့ဒီဖုန်းနဲ့ကနေပြီးတော့ကြည့်လို့ရတဲ့ application တွေမဟာတို့ cookie တို့ဒီလို channel တွေရတယ်လာပြီးကန်လန်နာရှိရပါတော့အဲ့လိုမျိုးဆိုရင်တော့လည်းဟိုပို့ပြီးပြိတက်တွေအဆင်ပြေမယ်ဒီလိုချိန်ကာလတွေမှာတော့ဖုန်းနဲ့ကနေကြည့်ရတာတော့သူတို့နဲ့ဟိုပရိသတ်နဲ့အင်ဒိုပညာရှင်တွေလည်းမဝေးသွားသလိုသူတို့လည်းအိမ်ထဲမှာနေနေဟိုကျမကြီးမိန်းကြီးဌာနရဲ့စီကန်းချက်အတိုင်းနေလို့ရရပါတော့။အဲ့လိုလေးလည်းဟိုအားပေးစီကျမတယ်လို့ဖုန်းထဲကနေအားပေးပါကျွန်တော်တို့လည်းဖုန်းထဲကနေပြီးတော့ဟိုကြည့်လို့ရအောင်လည်းတခြားအလုပ်ညာလုပ်ငန်းတွေလုပ်သွားမှာပါလို့ဟုတ်။ဖွင့်မယ်ဆိုပြီးတော့ကျွန်တော်အချိန်များတနည်းပြောင်းပါလို့လေ။ဟုတ်ရုပ်ရှင်ရုံနေဖွင့်မယ်ဆိုတော့အဓိကတော့ကျန်းမာရေးအဓိကပဲပေါ့နော်ဟိုအကောင်လုံးဟိုစီးပွားရေးအထီးကိန်းနေနိုင်ရဲဆိုမှအခုချိန်မှာကုဆတ်နှုံနေပုံများလာရတဲ့အတွက်ကြောင့်မို့လို့ကျန်းမာရေးအဓိကအရေးကြီးပါတယ်ဟုတ်